အားလုံးပဲမင်္ဂလာပါမြန်မာ Cyber Institute MCI အကန့်နည်းကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့အခုလေ့လာနေရတာကတော့ Linux Networking and Server Administration Online Course ဖြစ်ပါတယ်ဒီနေ့လေ့လာမယ့်ခေါင်းစဉ်ကကျွန်တော် OpenSSH ခေါင်းစဉ်ဖြစ်ပါတယ်အဲ့တော့ OpenSSH အကြောင်းကိုပြောခြင်းကျွန်တော်ရှေ့သင်ခန်းစာ TCP/IP ရှေ့တက်တီမှာကျွန်တော် SSHကြောင်ကျွန်တော်နည်းချင်းပြောခဲ့တာရှိပါတယ်အဲ့တော့ SSH ဆိုတာဘာလဲပေါ့ SSH ဆိုတာကဆက်တလုံးကနေပြီးတော့ machine တစ်ခုကနေပြီးတော့တခြားတစ်ခုကို CLI နဲ့ပေါ့ command line နဲ့ပေါ့နော် remote login ဝင်လို့ရတဲ့ protocol တစ်ခုဖြစ်ပါတယ်အဲ့ဒီ SSH ကလေး protocol လေးကအဓိကကသူကဘာလုပ်လဲဆိုတော့ဒီတစ်ဖက်ကနေတစ်ဖက်ကို login လမ်းဝင်တဲ့အခါမှာကြားထဲကနေပြီးတော့သွားသမျှ data တွေအားလုံးကိုသူက encryption လုပ်ပေးနိုင်တဲ့protocol လေးတစ်ခုဖြစ်ပါတယ်အဲ့တော့အရင်တော့ဆိုရင်ကျွန်တော်တို့ window မှာဆိုလို့ရှိရင်ကျွန်တော် telnet တို့ကတော့သုံးတယ်ဒါပေမဲ့ကျွန်တော်တို့ ssh ပေါ်လာတဲ့နောက်ပိုင်းမှာတော့ကျွန်တော် ssh ကိုအဓိကက focus လုပ်ပြီးတော့သုံးလာကြတယ်ပေါ့နော်အဲ့တော့အဓိက ssh ကိုသုံးရခြင်းရဲ့ရည်ရွယ်ချက်ကဒီ source နဲ့ကနေ destination ရဲ့ခြားထဲမှာ source နဲ့ destination ရဲ့ခြားထဲမှာပေါ့နော်ဒီသွားသမျှ data တွေအားလုံးကို encryption လုပ်ပေးသွားတယ်ဆိုတဲ့အချက်ကအဓိကသုံးရတဲ့ရည်ရွယ်ချက်ဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ကအဲ့ SSH protocol လေးကိုကျွန်တော် Linux ဘက်မှာအဲ auto default ပါပြီးသားများပါတယ်ဒါပေမဲ့ကျွန်တော်တို့ကဟိုမပါခဲ့တဲ့ Linux တွေဆိုလို့ရှိရင် SSH protocol မပါခဲ့တဲ့ Linux တွေဆိုလို့ရှိရင်ကျွန်တော်တို့က package လေးတစ်ခု install လုပ်ပေးရပါတယ်အဲ့ဒါကဘာလဲဆိုတော့ OpenSSH ပါအဲ့တော့ဒီမှာနားလည်ရမှာကကျွန်တော် SSH ဆိုတာက protocol ရဲ့နာမည် OpenSSH လို့ပြောလိုက်ပြီးဆိုရင်တော့ဒါ Linux မှာသုံးတဲ့ SSH protocol အတွက် Linux ဘက်ကသုံးတဲ့ program ဖြစ်ပါတယ်အဲ့တော့ဒါဆို OpenSSH ကို install လုပ်လိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့က SSH ကိုအသုံးပြုလို့ရပြီဖြစ်ပါတယ်ဒါဆို OpenSSH ဆိုတာဘာလဲပေါ့ OpenSSH ဆိုတာက SSH ဆိုတဲ့ protocol လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ remote login ဝင်လို့ရတဲ့ tool တစ်ခုဒီလိုမျိုးပြောလို့ရတယ်ပေါ့နော် tool တစ်ခုဖြစ်တယ်ပေါ့အဲ့သူရဲ့အဓိကလောက်ဆောင်ချက်ကကျွန်တော်တွားနေရဲ့ all traffic ကိုသူ encrypt လုပ်ပေးတယ်ပေါ့နော် encrypt လုပ်ပေးတယ်ဂျာထဲကနေပြီးတော့ကျွန်တော်တို့ဒီဒဇုံတယောက်ကဖြတ်ယူမယ်ဆိုလို့ရှိရင်တော့မှာပဲ encrypt လုပ်ထားတဲ့စာတွေ encrypt လုပ်ထားတဲ့ data ကိုပဲသူကရမှာဖြစ်ပါတယ်အဓိကသူရဲ့လောက်ဆောင်ချက်ကဒါပေါ့နော်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ကဒီ Linux မှာ OpenSSH ကို install လုပ်လိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ OpenSSH နဲ့အတူတူဘာတွေပါလာမလဲဆိုတော့နောက်ထပ်ကျွန်တော်တို့တခြားutility လေးတွေကျွန်တော်နည်းချင်းထပ်ပြီးသုံးလို့ရတာလေးတွေရှိပါတယ်အဲ့ဒါကဘာလဲဆိုတော့ SSH နဲ့အတူတူ SCP ဆိုတဲ့အားလေးတွေကျွန်တော်တို့သုံးလို့ရတယ်ပြီးတော့ SFTP ဆိုတာလေးတွေကျွန်တော်သုံးလို့ရတယ်ဒါတွေကဘာတွေလဲဆိုလို့ရှိရင် SCP တို့ SFTP တို့ကတော့ file ကို transfer လုပ်တဲ့ protocol တွေဖြစ်ပါတယ် file တွေကိုကျွန်တော်တို့ transfer လုပ်တဲ့အခါမှာအသုံးပြုတဲ့ utility လေးတွေသို့မဟုတ် tools လေးတွေပေါ့နော်အဲ့တော့ SSH ကို install လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒါလေးတွေအသုံးပြုလို့ရပါပြီ SCP ကိုသုံးပြီးတော့ပဲ file ကို transfer လုပ်လို့ SFTP ကိုသုံးပြီးတော့ပဲ file ကို transfer လုပ်လို့ရပါပြီတစ်ဖက်နဲ့တစ်ဖက် file တွေကိုကျွန်တော်တို့ transfer လုပ်လို့ရတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျွန်တော်တို့က key တွေ management လုပ်လို့ရတယ်ကျွန်တော် SSH မှာထူးခြားတဲ့ချက်ကသူကကျွန်တော် private key public key ပုံစံနဲ့ကျွန်တော်တို့အသုံးပြုလို့ရတယ်ဟိုအခုဆိုရင်ကျွန်တော်ဒီပုံမှာဆိုရင်ဒီဘက်မှာ Linux server SSH server ရှိတယ်ဒီဘက်မှာ SSH client ရှိရပေါ့အဲ့တော့ကျွန်တော်တို့က SSH server ပုံမှာ public key ကိုတင်ထားပြီးတော့ဒီ SSH client ဘက်မှာကျတော့ private key လို့ခေါ်တဲ့key လေးကိုထားပြီးတော့ login ဝင်လို့ရတယ်ပေါ့နော်အဲ့တော့ပုံမှန်ဆိုရင်ကျွန်တော်တို့က SSH login ဝင်ပြီဆိုရင် username နဲ့ password ကိုတောင်းတယ်ဒါပေမဲ့ကျွန်တော်တို့က key authentication လုပ်ပြီဆိုလို့ရှိရင်တော့ username နဲ့တောင်းတော့မယ် password မတောင်းတော့ဘူးပေါ့နော်ဒါဆို key တူတယ်ဆိုလို့ရှိရင်သူက login က successful ဖြစ်သွားမယ်ပေါ့ key မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့က login fail ဖြစ်မယ်ပေါ့ဒီလိုမျိုးပုံစံမျိုးဖြစ်ပါတယ်ပြောရလို့ရှိရင်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ကဒီ server ကြီးမှာကျွန်တော်တို့က public key ကိုထားခဲ့တယ်ဆိုတာကဒီ server မှာကျွန်တော်တို့က talk cloud တစ်ခုနဲ့ခက်ခဲ့တဲ့ပုံစံမျိုးပေါ့နော် login ကို talk cloud တစ်ခုနဲ့ခက်ထားတဲ့ပုံစံမျိုးဖြစ်သွားတယ်အဲ့တော့ public key ကိုကျွန်တော်တို့က talk cloud လို့မြင်ကြည့်လိုက်အဲ့တော့ဒီမှာကကျွန်တော်တို့ရဲ့ဒီ laptop လေးထဲမှာကကျွန်တော်တို့က talk down လေး private key လို့ခေါ်တယ်အဲ့တော့ private key လေးကိုကျွန်တော်တို့ laptop ထဲမှာထားထားတယ်အဲ့တော့ကျွန်တော်တို့မှာ talk down ရှိတယ် server မှာ talk cloud ခက်ထားတယ်အဲ့တော့အဲ့နှစ်ခုကိုတူတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ log ကပွင့်သွားမယ်ပေါ့နော်ဒီသဘောတရားပဲဖြစ်ပါတယ်အဲ့တော့အဲ့လိုမျိုး key authentication နေနဲ့ SSH ကအသုံးပြုလို့ရပါတယ်။ဒါက OpenSSH ဆိုတာဘာလဲဆိုတော့ကျွန်တော်ရှင်းသွားတာဖြစ်ပါတယ်။
နောက်တစ်ခုကကျွန်တော်တို့က open ssh ကိုလေ့လာတော့မယ်ဆိုရင်တည်ထားမယ့်အရာလေးတွေရှိပါတယ်အဲ့ဒါကနံပါတ်1က package name အဲ့တကယ်လို့ကျွန်တော်တို့ရဲ့ linux machine ဒီမှာ ssh အသုံးပြုလို့မရဘူးဆိုရင် install လုပ်ရမယ့် package ရဲ့ name က open ssh ဖြစ်ပါတယ်အဲ့တော့ debian based ဆိုလို့ရှိရင် apt install open ssh ဆိုပြီး install လုပ်ပေးရမယ် rahab based တွေဆိုလို့ရှိရင်တော့ yarn install open ssh ဆိုပြီးတော့ install လုပ်ပေးရပါတယ် install လုပ်ပြီးဆိုတော့ ssh service ကိုကျွန်တော်တို့အဖွင့်ပိတ်လုပ်တော့မယ် start stop လုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့က service name ဆိုတာကိုချက်တီးဖို့လိုပါတယ်အဲ့တော့ service name က sshd ဖြစ်ပါတယ်အဲ့တော့ sshd ကဘာအတွက်လဲဆိုတော့ကျွန်တော် service ကို ssh service ကို start လုပ်တာတို့ stop လုပ်တာတို့ဆိုလို့ရှိရင်ကျွန်တော်ရှေ့မှာကျွန်တော် basic command တွေမှာတွေ့ခဲ့ပုံမှာပါအဲ့တော့ကျွန်တော် system cd start sshd system cdr stop ssht ဆိုပြီးတော့ဒီနာမည်လေးကိုကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်အဲ့တော့ service name ကိုတည်ဖို့လိုပါတယ်နောက်က port number ssh share port number ကကျွန်တော် 22 ဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့က server config file နဲ့ client config file ဆိုပြီးတော့နှစ် file ရှိတယ်အဲ့တော့ကျွန်တော်တို့ဒီ ssh service ကိုဖွင့်ပေးလိုက်တဲ့ဘက်က server ssh ကိုလှမ်းပြီးတော့ connect လုပ်တဲ့ဒီဘက်က set ကလေးကကျွန်တော်တို့က client လို့ခေါ်ပါတယ်အဲ့တော့SSH က server client ပုံစံမျိုးတွားတယ်အဲ့တော့ server ဘက်ကလည်း server အနေနဲ့သူရက်တီးဖို့အတွက် server ရဲ့ config file လေးတွေနည်းနည်းလွတ်ပြင်ပေးရတယ် client ကလည်း client အနေနဲ့တွားဖို့အတွက် client config file လေးတွေရှိပါတယ်အဲ့တော့ server ရဲ့ config ကဘယ်မှာလဲဆိုတော့ root out က etc out က ssh out က ssh_config ဆိုတဲ့ file ဖြစ်ပြီးတော့ client config file ကကြတော့ root out က etc out က ssh out က ssh_config ဆိုတဲ့ file ဖြစ်ပါတယ်အဲ့ကျွန်တော်တို့ SSH server တခုလုံးတော့မယ်ဆိုလို့ရှိရင်ဒီ config ကိုတွားပြီးတော့ကျွန်တော်တို့ကလိုအပ်တဲ့နေရာလေးတွေပြင်ပြီးတော့အလုပ်လုပ်အောင်မှာဖြစ်ပါတယ် login type login type ကကြတော့ကျွန်တော်တို့ဒီ SSH ကို login ဝင်မယ်ဆိုရင် password နဲ့ login ဝင်လို့ရတယ်နောက်ခါခုနကကျွန်တော်ပြောသလိုမျိုး key generation လုပ်ပြီးတော့ဝင်လို့ရပါတယ်အဲ့တော့ public key private key ကိုကိုယ့်ဘက်ကို generate လုပ်ပြီးတော့ public key ကို server ပေါ်တင်အဲ့လိုမျိုးပုံစံမျိုးတွေကျွန်တော်တို့လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ key ကိုကိုယ်တိုင် creation လုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင် key တစ်စုံ key pair တစ်စုံပေါ့နော် public key ရော private key ရောတစ်စုံကိုယ့်ဘက်ကို create လုပ်ရတယ်အဲ့လို create လုပ်တာကိုကျွန်တော်တို့က key generation လုပ်တယ်လို့ခေါ်တယ်အဲ့တော့အဲ့လို generation လုပ်လိုက်ပြီဆိုရင်ကျွန်တော်တို့က key တစ်စုံထွက်လာတယ်ဒါပေမဲ့အဲ့ key ကဘယ်ကိုရောက်လဲဆိုတော့ root ရဲ့အောက်က root အောက်ကပေါ့နော်ကျွန်တော် user ရဲ့ home directory အောက်ကိုရောက်တယ်အဲ့ဥမာစုစုကဒီ key ကို generate လုပ်တယ်ဆိုရင်စုစုရဲ့ home directory အောက်ကိုရောက်တယ်အဲ့တော့စုစုရဲ့ home directory ဆိုတာကကျွန်တော် root out က home out ကစုစုဆိုတဲ့ folder ဖြစ်မှာဖြစ်ပါတယ်အဲ့တော့ဥပမာကျွန်တော်ရှားသူဆိုတဲ့ account နဲ့ key ကို generate လုပ်တယ်ဆိုလို့ရှိရင်ကိုယ့် account ရဲ့ home directory ရဲ့ out ဖြစ်တဲ့ root out က home out ကရှားသူဆိုတဲ့ out ကိုရောက်လာလိမ့်မယ်အဲ့တော့အဲ့ဒီအောက်မှာဘာရှိလဲဆိုတော့ကျွန်တော်တို့ဘယ် user မဆို .ssh ဆိုတဲ့ folder လေးရှိပါတယ်အဲ့တော့ .net စတာဖြစ်တဲ့ကြောင့် hidden folder လေးဖြစ်နေတယ်ပေါ့နော်အဲ့တော့အဲ့ဒီ hidden folder လေးထဲမှာကျွန်တော်တို့ generate လုပ်လိုက်တဲ့ key တွေက hide ဖြစ်နေမှာပေါ့နော်ဖျောက်ထားတဲ့ပုံစံမျိုးဝတ်ထားတဲ့ပုံစံမျိုးလေးဖြစ်နေပါတယ်အဲ့တော့အဲ့ထဲကိုကျွန်တော်တို့ key တွေရောက်ပါလိမ့်မယ်အဲ့တော့အဲ့ key တွေကနေပြီးတော့တစ်ဆင့်ကျွန်တော်တို့ connect လုပ်ရမှာဖြစ်ပါတယ် okay ဒါကတော့ ssh ကိုလေ့လာတော့မယ် open ssh ကိုလေ့လာတော့မယ်ဆိုလို့ရှိရင်မတိမဖြစ်တိကိုတိထားမယ်ချက်လက်လေးတွေဖြစ်ပါတယ်အဲ့တော့ကျွန်တော်နောက် server ဘိုင်းကိုဆက်သွားတဲ့အခါကျလို့ရှိရင်လည်းကျွန်တော်တို့ဥမာ DNS server ထိုင်နေဆိုလို့ရှိရင် DNS server ရဲ့ package name ကဘာလဲသူ့ရဲ့ port number ကဘယ်လောက်လဲ service name ကဘာလဲဒါလေးတွေကိုကျွန်တော်တို့မှတ်ကိုမှတ်မှာဖြစ်ပါတယ် server ဘက်မှာဆိုရင် config file လေးဘယ်နေရာမှာထားလဲကျွန်တော်တို့က linux မှာကြတော့ window လို့မဟုတ်ပါဘူးကျွန်တော်တို့ next install ဆိုတာမျိုးထက်ကိုယ့်ဘက်ကို config ကိုကိုယ့်ဘက်ကိုကစားရမှာကိုယ့်ဘက်ကိုပြင်ရမှာကိုကြိုက်တယ်လို့မျိုး configuration ကိုအလုပ်လုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က config file တွေပဲနေရာမှာရှိလဲကျွန်တော်နောက်တစ်ခုကကျွန်တော်တို့ဒီ service name ကဘာလဲဒါတွေကျွန်တော်တို့တည်ထားဖို့လိုပါတယ်ဒါကအခုလိုအပ်တဲ့နှုတ်ကလေးကိုကျွန်တော်ထုတ်ပေးထားဖြစ်ပါတယ် okay ကျွန်တော်ဒီ lesson မှာကဘာတွေလေ့လာရမလဲဆိုတော့ကျွန်တော်တို့ open ssh ရဲ့ password authentication ကိုစာလေ့လာရမယ်တစ်ဖက်ကကျွန်တော်တို့ server ထိုင်မယ် ssh service ကိုဖွင့်မယ်ပေါ့နော် server ဆိုရင်ဒါမျက်လုံးထဲမှာအကြီးအမြင်နေဦးမယ်ကျွန်တော်တို့ဒီ linux machine နှလုံးရှင်ရပြီ ssh service ကိုဖွင့်ပေးလိုက်တဲ့ဘက်က server ဖြစ်သွားမယ် client ချိတ်တဲ့ဘက်က client ဖြစ်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့က sunwas နှလုံးပဲဖြစ်ဖြစ် ubuntu နှလုံးပဲဖြစ်ဖြစ် sunwas နဲ့ ubuntu ပဲဖြစ်ဖြစ် blue ပဲဖြစ်ဖြစ်ရပါတယ်
အဲ့တော့အဲ့နှစ်ခုကျွန်တော်တို့ password authentication နဲ့ဘယ်လိုဝင်ရလဲဆိုတဲ့အပိုင်းလေးတွေကျွန်တော်ပြသွားမယ်။နောက်တစ်ခါကျွန်တော်တို့ remote login ဝင်တဲ့အခါမှာ linux ကြီးပဲမဟုတ်ပဲねကျွန်တော်တို့ windows နဲ့ linux ဘယ်လိုမျိုး remote login ဝင်လို့ရတယ်ဆိုတော့ windows ဘက်ကနေပြီးတော့ linux ဘက်ကိုဘယ်လိုဝင်လို့ရလဲဆိုတာလေးကျွန်တော်ပြပေးသွားမယ်။နောက်တစ်ခုကကျွန်တော်တို့က ssh ချိန်မိသွားပြီဆိုတော့ねကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ file ကို transfer လုပ်လို့ရတယ်။file transfer လုပ်တဲ့အခါမှာကျွန်တော်၃မျိုးပြောသွားမယ်။ရှေ့မှာကျွန်တော်ပြောခဲ့တဲ့ SCP ကိုသုံးပြီးတော့လည်း file transfer လုပ်ပြမယ်။ SFTP ကိုသုံးပြီးတော့လည်း file ကို transfer လုပ်ပြမယ်။နောက်က window ဘက်ကနေပြီးတော့ SSH Linux ဘက်ကိုချိန်မယ်။ချိန်ပြီးတော့ window နဲ့ Linux ရဲ့ခြားထဲမှာ file ကိုဘယ်လို transfer လုပ်မလဲဆိုတာလေးတွေကျွန်တော်ပြောသွားမယ်။အဲ့တော့ဒါ password နဲ့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က DD file transfer လုပ်တဲ့အပိုင်းကတော့password နဲ့ပဲလုပ်လို့ key နဲ့ပဲလုပ်လို့အဓိက SSH connect ဖြစ်သွားရင်ရပြီ file transfer လုပ်လို့ရပြီပေါ့နော်အဲ့တော့ဒါတွေအကုန်လုံးရပြီဆိုလို့ရှိရင်ကျွန်တော်တို့ကနောက် password authentication ပြီးသွားရင် key pair နဲ့ကျွန်တော်တို့ဒီ authentication လုပ်တဲ့အပိုင်းကိုဆက်သွားမယ်အဲ့တော့ linux ဒီမှာ key generation လုပ်မယ်လုပ်ပြီးလို့ရှိရင်ကျွန်တော်တို့ key တွေနဲ့ login ဝင်တဲ့အပိုင်းတွေကိုလေ့လာမှာဖြစ်ပါတယ်နောက်တစ်ခုကဟုတ်ပြီဒါဆို link နဲ့အချင်းချင်း key pair နဲ့ဝင်တာပြဿနာမရှိဘူး window ဘက်ကဆိုရင်ကျွန်တော်တို့ key တွေကိုဘယ်လိုသုံးပြုမလဲဆိုတော့ကျွန်တော်တို့ထပ်တီးဖို့လိုလာတယ်အဲ့တော့ကြောင့်ကျွန်တော်တို့က linux ဘက်မှာ linux ဘက်ကို window ကနေပြီးတော့ဗောနော window ဘက်ကနေပြီးတော့ linux ဘက်ကို key pair တွေတုံးပြီးဘလို့ဝင်လဲဘလို့ ssh login ဝင်လဲဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်ဒါကဒီအခု open ssh ဆိုတဲ့ lesson မှာကျွန်တော်ပြောသွားမဲ့ module title လေးတွေဖြစ်ပါတယ်ကျွန်တော်တို့အခုစပြီးလေ့လာကြမှာက password authentication ဖြစ်ပါတယ်အဲ့တော့ password authentication ကမခက်ဘူးကျွန်တော်တို့ဒီ linux ကိုစပြီး install လုပ်လိုက်ပြီဆိုတော့ ssh ကတော်တော်များများအပါပြီးသားဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့က ssh service ကလည်းပွင့်နေပြီးသားဖြစ်တတ်တယ်တကယ်လို့မပွင့်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့က systemctl/sshd လို့ရိုက်လိုက်တာနဲ့ပွင့်ပြီပေါ့နော် password authentication ကသူက default ဖြစ်နေတတ်တယ်ပဲ user နဲ့ပဲ password နဲ့ဆိုပြီးတန်းဝင်လို့ရှာတယ်။ဒါပေမဲ့ကျွန်တော်တို့လုပ်ကိုလုပ်ရမယ့်အကြောင်းအရာလေးနဲ့ချင်းရှိတယ်။အဲ့လေးကိုကျွန်တော်တစ်ချက်ပြောသားမယ်။ Okay ဒါဆိုရင်ကျွန်တော်မှာအခုကျွန်တော် Linux machine တော့နှစ်လုံးကျွန်တော်ဖွင့်ထားတယ်။ဒီ Linux machine လေးကကျွန်တော် repo ဆိုပြီးတော့ကျွန်တော်နာမည်ပေးထားတယ်။ဒီမှာကျွန်တော်ဒါက MCI repo ဆိုပြီးတော့ဒီ set ကလေးကိုကျွန်တော်နာမည်ပေးထားတယ်။ဒီညာလေးမှာ repo လို့ကျွန်တော်ရေးထားတယ်ပေါ့နော်။နောက်တစ်လုံးကကျွန်တော် server 1ပေါ့နော်။အဲ့တော့ဒီ server 1ဆိုတဲ့စက္ကလီတလုံးရှိတယ်ဒီမှာလဲကျွန်တော် sense server 1ဆိုပြီးပေးထားတယ်ပေါ့ okay ဒါဆိုရင်ဒီညာလုံးကိုကျွန်တော်ကတလုံးက ssh service ပေးမယ်တလုံးက ssh ကို login လမ်းဝင်မယ်အဲ့ဒီပုံစံလေးကြီးကျွန်တော်လုပ်ပြမှာဖြစ်ပါတယ်အဲ့တော့ဘသူဘက်ကိုဝင်မလဲဆိုတော့ကျွန်တော်က repo server ဘက်ကိုဒါကကျွန်တော် repo server ဘက်ပေါ့နော် okay repo server ဘက်ကိုကျွန်တော်ကဒီဘက်က server 1ဆိုတဲ့ svr 1ဆိုတဲ့စက္ကလီကလမ်းပြီးတော့ remote login လမ်းဝင်มาဖြစ်ပါတယ်အဲ့လိုဝင်ဖို့အတွက်ကအရေးကြီးဆုံးအချက်ကျွန်တော်အများအားပြောနေရစကားရှိပါတယ်အဲ့ဒါကဘာလဲဆိုတော့ network မိဖို့လိုတယ် network မိရင်ကျွန်တော်တို့ကြိုက်တဲ့ service page ကြိုက်တယ်လို့လုပ်လို့ရတယ်ဒါပေမဲ့ network မမိဆိုကျွန်တော်တို့ဘာမှလုပ်လို့မရဒါဆို virtual box တဲ့မှာ network မိအောင်ကျွန်တော်ဘယ်လိုလုပ်ထားလဲဆိုလို့ရှိရင်ကျွန်တော်ဒီ repo ရဲ့ဒီ repo ရဲ့ network setting ကိုကြည့်လိုက်မယ်ကျွန်တော်တို့ဒီမှာ network ဆိုတဲ့ထဲမှာ internet networkကိုရွေးထားတယ် attach to နေရာမှာအဲ့တော့ internet network ကျွန်တော် switch 1ဆိုပြီးတော့ထားထားတယ်ဒီ switch 1ကိုပေါ့ကိုရိုက်ထည့်ထားတာဖြစ်ပါတယ်အဲ့ပြီးတော့ဒီထက်မှကြိုက်တဲ့ဟာရိုက်ထည့်လို့ရတယ်အဲ့တော့ advanced တဲ့မှာကျွန်တော်ဒီနေရာလေးမှာ allow all လေးကျွန်တော်လုပ်ပေးထားတယ်ဘောနော်ဒါက repo ဘက်ကအဲ့ဆို internet network switch 1လို့မှတ်ထားလိုက်ပါ okay ဒါဆို server 1ဘက်ကလည်းကျွန်တော် machine name က setting နဲ့မှာတော့ပြမယ်သူရဲ့ network setting ကိုလည်းကြည့်လိုက်ရင်ကျွန်တော် internet network switch 1ပဲဖြစ်နေတာကိုတွေ့ပါလိမ့်မယ်။ Okay ဒါဆိုဒီမှာလည်း allow all လုပ်ထားတယ်ပေါ့နော်။အဲ့တော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုပုံစံဖြစ်သွားမလဲဆိုတော့ဒီဘက်က svr 1လေးကလည်း switch 1ကိုလာထိုးတယ်။ဒီဘက်က repo ကလည်း switch 1ကိုလာထိုးတယ်ဆိုတော့ဒီနှလုံးကကျွန်တော် network တခုရဲ့မှာဒါ switch ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒါဒီဘက်ကလည်းတူညီတဲ့ IP တခုပေးဒီဘက်ကလည်းတူညီတဲ့ IP network တူတဲ့ IP တခုပေးလိုက်လို့ရှိရင်ဒါကျွန်တော်တို့ network မိပါနိုင်ပြီပေါ့နော်ဒီလိုပုံစံအဲ့တော့နောက်ထပ် server ပေါင်းမြောင်များတာဒါချိန်ချင်းလည်းဒီလိုချိန်လို့ရပါတယ်အဲ့တော့ internet မှာစမ်းနေတယ်ဆိုရင် internet network ဆိုပြီးတော့ကျွန်တော် switch 1ဆိုတာလေးရွေးပြီးတော့ဒီလိုမျိုးပုံစံမျိုးတွေချိန်ကြရပေါ့နော် okay အဲ့တော့ဒါဆိုလို့ရှိရင်အခုလောလောဆယ်တော့ကျွန်တော်ဒီနှလုံးကို SSH service repo ဘက်ကနေပြီးမယ် server 1ဘက်ကနေပြီးတော့ connect လမ်းပြီးတော့လုပ်မှာဖြစ်ပါတယ် okay အဲ့ဒါလေးကိုကျွန်တော်တို့လက်တွေ့လေးတစ်ချက်လုပ်ကြည့်မယ် password authentication နဲ့ပဲအခုစလုပ်အောင်မယ်အဲ့
အဲ့တော့အရင်ဆုံး network မိဖို့အတွက်ကျွန်တော်တို့မှာ IP တွေပေးထားဖို့လိုပါတယ်အဲ့တော့ကျွန်တော် login မှာ root account နဲ့ login အရင်ဝင်လိုက်မယ် root account နဲ့ login ဝင်ပြီးသားပြီဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးလောက်ကမှာကပါလဲဆိုတော့ SSH service ပေးတော့မယ်ဆိုတော့ဒါဒီ set ကလေးက SSH server လို့ခဏလေးမှတ်လိုက်ပါ repo က repo ဆိုရဲ set က SSH server လို့ခဏလေးမှတ်လိုက်ဒါဆိုသူက service သူက server ဖြစ်သွားပြီဖြစ်တဲ့ကြောင့် server ဘက်ကလောက်ရမယ် config file ကိုကျွန်တော်တို့နည်းနည်းသွားပြင်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ server ရဲ့ config file ကခုနကျွန်တော်ပြောထားသလို file နဲ့ပြင်မယ်ပေါ့နော် i config ကျွန်တော် config တွေပြင်မယ်ဆိုရင် file တို့ vim တို့နဲ့ပြင်ပါတယ်အဲ့တော့ load တယ်မှာကျွန်တော်မှ file ပဲရှိဒါပေမဲ့ကျွန်တော်တို့အဲ့ဒီဟာကိုမပြင်ခင်မှာအရင်ဆုံးကျွန်တော်တို့ IP လေးတစ်ချက်စစ်ကြည့်မယ် IP space A ဒါဆိုရင်ကျွန်တော်ရဲ့ IP က 10.0.0.100 ဆိုတဲ့ IP လေးဖြစ်ပါတယ်ဒီ IP လေးဖြစ်ပါတယ်အဲ့တော့ select 24နဲ့ပေးထားတယ် 10. ဆိုပေမဲ့ကျွန်တော် class C subnet ကိုကျွန်တော်တုံးထားတယ်အဲ့တော့10.0.0.100 ပေါ့နော်ဒါဆို server က 10.0.0.100 လို့မှတ်လိုက်ပါအဲ့တော့ဟိုဘက်ကဝင်မဲ့ client ဘက်က IP ကကျွန်တော် root နဲ့ဝင်လိုက်မယ် okay ဒီဘက်မှာကျွန်တော် IP space A လို့ရိုက်ချရိုက်ကြည့်လိုက်မယ်ဒါသူကကျတော့ကျွန်တော်တို့ 10.0.0.10 နဲ့ပေးထားတယ်ပေါ့နော်ဒါလေးပေါ့ okay အဲ့ဒါ client ဘက်က10 server ဘက်က100ပေါ့ဒီလိုမျိုးပေါ့နော် 10.0.0. ဒီဘက်က10ဒီဘက်က 10.0.0.100 server ကအဲ့တော့10နဲ့100ကိုလှမ်းဝင်မှာဖြစ်ပါတယ်ကျွန်တော်တို့လက်တွေ့လုပ်ကြည့်မယ်အဲ့တော့ဒါဆိုရင် server ဘက်မှာကျွန်တော်တို့ server ဘက်ကနေပြီးတော့ client ဘက်ကိုတစ်ချက်ပင်ကြည့်မယ် client ဘက်ကနေပြီးတော့လည်း server ဘက်ကိုပင်ကြည့်မယ်အဲ့တော့ network မီးမမီကို testing လုပ်တာဖြစ်ပါတယ်မမီဘူးဆိုရင်ကျွန်တော်တို့ sheet ကိုဆက်ပြီးဘာမှလုပ်လို့ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ ping 10.0.0.100 ကိုကျွန်တော်ပင်ကြည့်လိုက်မယ် reply from 10.0.0.100 ဆိုတော့ဒါမီးနေပြီပေါ့နော်ဒီဘက်ကလည်းကျွန်တော် client ကိုပင်ကြည့်မယ် 10.0.0.10 ဒါဆိုရင်ကျွန်တော်တို့ဟိုဘက်ဒီဘက်အသွားအပြန် reply ပြန်ပြီးဆိုတော့ဒါကျွန်တော်တို့network mini ပြီအဲ့တော့ network mini ပြီဆိုရင်ကျွန်တော်တို့ site service page site တာလို့လို့ရှားပြီပေါ့နော် okay ဒါ client ဘက်ကခဏထားထားလိုက်မယ်ကျွန်တော်တို့အခုစပြီးတော့ ssh service ကိုစဖွင့်တော့မယ်ဟုတ်ပြီကျွန်တော်တို့ ssh config ကို ssh service ကိုမပေးခင်မှာကျွန်တော်တို့အခုလောလောဆယ် ssh service ကအလုံးလုံးနေလားမလုံးနေဘူးလားဆိုတော့ကျွန်တော်တို့စစ်လို့ရပါတယ်အဲ့ဒါကဘာလဲဆိုတော့ next step ဖြစ်ပါတယ on nested เนี่ยကျွန်တော်တို့စစ်ကြည့်မယ်ပေါ့เนาะ nested-and ဒီ command นี่တော့ကျွန်တော် dcp admin utility မှာပြောပြီးသားကြီးဖြစ်ပါတယ်ဒါက dcp connection တွေကိုကျွန်တော်တို့စစ်တာပေါ့အဲ့တော့ဒီလိုစစ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့မှာဒီ ssh service ကပွင့်ပြီးသားဖြစ်နေပေါ့เนาะဘယ်အောင်ကြည့်လဲဆိုရင်ကျွန်တော်ဒီတချောင်းကိုကျွန်တော်တို့ကြည့်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်က 0.0.0.0 :22 ဆိုတာလေးကဒါကျွန်တော်ရဲ့ local address ပေါ့เนาะအဲ့တော့အတိတ်ပြန်ပါလဲဆိုတော့ကျွန်တော်ဆက်ရဲ့ပေး IP ကမဆိုပေါ်နံပါတ် 22 ကို listening လုပ်နေတယ်လို့ဆိုလိုပါတယ်အဲ့တော့ကျွန်တော်ဆက်ရဲ့ any address မှာပေါ်နံပါတ် 22 ကို listening လုပ်နေတယ်ပေါ့နော်ဒီလိုမျိုးပြောရပေါ့ဒါကဘာပြောရလဲဆိုတော့ကျွန်တော်ဆက်ရဲ့ backup မှာမဆိုအဲ့တော့ကျွန်တော်ဆက်မှာ network က3ကတ်ရှိတယ်ဆိုရင်3ကတ်စလုံးမှာ3ကတ်ဒီဟာပေါ့နော် IP က3ကတ်စလုံးမှာပေါ်နံပါတ် 22 ကို listening လုပ်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့မကျွန်တော်မှာ192 network ကတကယ်ရှိတယ်10နဲ့စတဲ့ network ကတကယ်ရှိတယ်ပေါ့နော်အဲ့ network ကဒီမှာကျွန်တော်အဲ့လို IP ပေးထားတယ်အဲ့တော့ဘယ် client က backup ကိုပဲလာချိရတယ်ဆိုတော့ပုံစံမျိုးဖြစ်တယ်ပေါ့နော်အဲ့တော့ foreign address ကလည်း any ပဲအဲ့တော့ဘယ်သူမှမဆိုလာပြီးတော့ကျွန်တော်ရဲ့ဒီ SSH ကိုလာပြီး connect လုပ်လို့ရတယ်ဆိုတော့ပုံစံမျိုးဖြစ်နေနိုင်မယ် Linux မှာ default အဖြစ် SSH ပွင့်နေတယ်ဆိုတော့ကျွန်တော်ပြောတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က SSH ပွင့်နေပြီဆိုတော့တစ်ဖက်ကနေတစ်ဖက်ကိုတန်းပြီးတော့ကျွန်တော်တို့ချိတ်လို့လွယ်လွယ်ကူကူချိတ်လို့ရပါတယ်။အဲဒါမဲ့ကျွန်တော်တို့ဒီမှာ config ကလေးနည်းနည်းလေးပြောစရာရှိပါတယ်။ပြင်စရာလေးရှိတယ်။အဲ့ဒါကဘာလဲဆိုတော့ trace root မဟုတ်ဘူး။အဲ့တော့တစ်ဖက်ကနေတစ်ဖက်ကို login ဝင်တဲ့အခါမှာအခုဆိုရင်ကျွန်တော်တို့ကဒီ client ကနေပြီးတော့ဒါမှမဟုတ်ကျွန်တော် server C ကို login ဝင်နေပေါ့နော်။ login ဝင်တဲ့အခါမှာဒီ server ရဲ့ root account ကိုတန်းဝင်တာမျိုးကျွန်တော်လုံးဝပေးလို့မဖြစ်ပါဘူး။root account เนี่ยตั้นပြီးတော့ login ဝင်လာတာမျိုးပေါ့เนาะအဲ့လိုမျိုးတန်းပြီးတော့ပြီးလို့မဖြစ်ဘူးဘာလို့ဆိုတော့ root account က linux မှာအရေးကြီးဆုံး account တစ်ခုပဲအဲ့တော့ကျွန်တော်တို့ကဘာလုပ်ဖို့လို့လဲဆိုတော့ user account တစ်ခုလောက်စောက်ထားရမယ်အဲ့တော့ ssh ဝင်ဖို့ပေါ့เนาะ ssh ဝင်ဖို့အတွက် user account တစ်ခုစောက်ထားတယ်ဥပမာကျွန်တော် sd ဆိုတဲ့ user လေးတစ်ယောက်စောက်ထားတယ်အဲ့တော့ client ကနေပြီးတော့ ssh ဝင်မယ်ဆိုရင်သူက root account ဝင်လို့မရရအောင်ဒါပေမဲ့ SD ကိုတော့ဝင်လို့ရအောင်ကျွန်တော်တို့လုပ်ပေးထားရမယ်အဲ့တော့ဘာဖြစ်လို့လဲဆိုတော့ root account တိုင်းရရသွားရင်
ကျွန်တော်မတ်တမလို့ဆိုလို့ရှိရင်ကျွန်တော်အကုန်လုပ်လို့ရပြီပေါ့နော်အဲ့တော့ကျွန်တော်တို့ SD ကိုအရင်ဆုံးပြလိုက်တယ်အဲ့တော့ SD အကောင့်ကတော့ username password နဲ့သူကြိုက်ပြီးဝင်မယ်ဒါဆို SD ရသွားမယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင် SD မှန်တယ်ဆိုရင် root အကောင့်ကိုကျွန်တော်ပြန်ချိန်ရမယ်ပေါ့နော်တကယ်လို့ root ကိုသုံးချင်တယ်ဆို root အကောင့်ကိုကျွန်တော်ပြန်ချိန်ပြီးတော့မှသုံးရမယ်အဲ့ဆို root အကောင့်ရဲ့ password တခါထပ်လို့မယ်ပေါ့ အဲ့လိုမျိုးကျွန်တော်တို့ step ကလေးထားတာကိုကောင်းပါတယ်အဲ့နှုတ်မို့ဆိုရင်ကျွန်တော်တို့က nga administrator ပဲ nga root account တန်းဝင်မယ်ဆိုတဲ့ပုံစံမျိုးဆိုလို့ရှိရင်တကယ်အပြင်မှာဆိုရင်အဲ့ဒီ password ကိုရသွားတဲ့သူကသူလဲ login နေရာဘယ်နေရာမဆိုဝင်လို့ရနေမှာဖြစ်ပါတယ်ဒီမှာဘယ်နေရာမဆိုဝင်လို့ရတယ်လို့ပြောထားပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့တော့အဲ့ဒီကိစ္စလေးတခုရှိပါတယ်ဒါဆိုကျွန်တော်တို့ root account ကိုပေးမဝင်ဘူးဆိုတဲ့ကိစ္စလေးကိုသွားလောက်ရမှာဖြစ်ပါတယ်ဒီ SSH server config file ထဲမှာပေါ့နော်သွားပြီးတော့ root account ကိုပေးမဝင်ဘူးဆိုတဲ့ဟာမျိုးလေးသွားပြောရမှာဖြစ်ပါတယ် okay အဲ့တော့ဒါဆိုကျွန်တော်တို့ config file ကိုတစ်ချက်သွားပြီးလေ့လာကြည့်အောင်အဲ့တော့ file နဲ့ root account က etc အောက်ကကျွန်တော်တို့ SSH ဆိုတဲ့ folder လေးရှိပါတယ်အဲ့ထဲမှာ okay အဲ့ဒီ folder အောက်ကိုကျွန်တော်အရင်သွားပြမယ် cd root account etc အောက်က SSH ဆိုတဲ့ folder လေးအဲ့ထဲမှာကျွန်တော်တို့ config file နှစ် file ရှိပါတယ် SSH underscore config နဲ့ SSHD underscore config ဆိုပြီးဒီရှေ့ဆုံးလေးရဟာလေးနှစ်ခုဖြစ်ပါတယ်အဲ့တော့အပေါ်ဟာကဒါ client နေအတွက် ဒါကအောက်က config file ကကျွန်တော်တို့ဒီ server တွေ server config ဖြစ်ပါတယ်ဒါဆိုကျွန်တော်တို့အခုက server အဖြစ်ချက်ဒီမှာဆိုတော့ file နဲ့ sshd underscore config ဆိုတဲ့ file လေးကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်တဲ့ခါမှာ ဟောက်ဒီ လိုမျိုးရှေ့ဆုံးမှာ hash sign လေးတွေတွေ့ရဆိုရင်ဒါက comment ပိတ်ထားတယ်လို့ခေါ်တယ်အဲ့တော့ဒီလိုပိတ်ထားဆိုဒီနောက်ကောင်အလုံးမလုပ်တော့ဘူးဒီနောက်ကဟာကတကယ် run နေတယ်မှာ tail run မှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးပေါ့ okay ဒါဆိုကျွန်တော်တို့ဒီမှာနည်းနည်းပါးပါးလေ့လာကြည့်အောင်ဘာတွေရှိလဲဆိုတော့အရင်ဆုံးကျွန်တော်တို့ဒီမှာ port number 22 ဆိုတာလေးတွေ့လိမ့်မယ် port number 22 ကိုကျွန်တော်တို့ကအဲ default ကလည်း port number 22 ပဲအဲ့တော့ကြောင့်သူကပိတ်ထားတာဖြစ်ပါတယ်ဒါဆိုကျွန်တော်တို့က port number 222 လောက်ချင်တယ်ဆိုလို့ရှိရင်ဒီဟာ sign လေးကိုဖြုတ်ပြီးတော့ဒီညမှာကျွန်တော်တို့ 222 လို့ပြောင်းလိုက်ရင် port number က 22 မဟုတ်တော့ဘဲနဲ့ 222 ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ လောက်ရမယ့် ပုံစံက ကျွန်တော်တို့ဒီ config ထဲမှာ instant mode ကိုဖွင့်လိုက်မယ် ကျွန်တော် file နဲ့ဝင်ထားဆိုတော့ အဲ့တော့ ဒီညမှာကျွန်တော်ဒီလိုလေး sorry ဒီညမှာဒီလိုလေးဖြတ်ပြီးတော့ ဒီညမှာ 222 လို့ပြောလိုက်တာနဲ့ ssh ရဲ့ port number က 222 နဲ့အလုပ်လုပ်သွားတော့မှာပေါ့နော် အဲ့တော့အခုကကျွန်တော် default time ကျွန်တော်ထားလိုက်အောင်မယ် address family က any ပဲဟို ကျွန်တော်တို့ဘယ်လို IP မျိုးစားနေမှာမဆိုလာလို့ရတယ်ဘယ်လို subnet နေမှာမဆိုကျွန်တော်တို့အသုံးပြုမယ်ပေါ့နော်ဒါကိုကျွန်တော်ပြောတာပါ နောက်တစ်ခါ listening address ကိုကျွန်တော်တို့ any လို့ပြောထားတယ်ဒီညမှာကိုက network ကသုံးကက်ရှိတယ် 192.10 ဆက်ရှိမယ်အဲ့လိုမျိုး network ကတွေရှိရဆိုတော့ 172 network တွေရှိရဆိုတော့ကျွန်တော် 10 network မှာပဲဒီလာချိတ်စီခြင်းနဲ့ဆိုကျွန်တော်ဒီညမှာတိတိကျကျ IP တခုထည့်ထားလို့ရပါတယ်ဒီရှိရ hash sign လေးကိုဖြုတ်ပြီးလို့ရှိရင်အဲ့နောက်မှာကျွန်တော်တို့ IP တခု ထည့်ထားလို့ရတယ်ဒီအောက်ကဟာကတော့ IPv6 ပေါ့နော်အဲ့တော့ okay key တွေတုံးပြီဆိုလို့ရှင်တော့ဒီလမ်းကြောင်းအောက်တရား key တွေကိုတိုက်ဆက်မယ်လို့သူပြောတာဖြစ်ပါတယ်အဲ့တော့လောလောဆယ် IP ကိစ္စလေးခဏထားလိုက်မယ်အရေးကြီးတဲ့ကိစ္စလေးတခုကျွန်တော်တော့လုပ်မယ်အဲ့ဒါကဘာလဲဆိုတော့ဒီမှာပါသူ default အပြင် permit root login yes ဖြစ်နေတယ်ပေါ့နော်အဲ့လိုကျွန်တော်တို့က no လို့ပြောပေးရမယ်ဘာလို့လဲဆိုတော့ root account နဲ့ login ဝင်တာမျိုးလုံးဝခွင့်မပြုဘူးဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့ no ဒါလေးမပြင်ခင်မှာကိုက root account နဲ့ဝင်ကြည့်တစ်ခေါက်လောက်တော့ဝင်ကြည့်ထားဖို့ဝင်ကြည့်လိုက်ပါတော့ဝင်ဘူးတဲ့ရှာဝင်ကြည့်လိုက်အဲ့ဒါဆို root account တန်းဝင်သွားလိမ့်မယ် root account ရဲ့ password လည်းသိရဆိုရင်ပေါ့နော်တန်းဝင်သွားလိမ့်မယ်ဒါဒီမှာ no လုပ်လိုက်ပြီဆိုရင်တော့ root account ဝင်ပေးဝင်မှာမဟုတ်တော့ဘူးပေါ့အဓိကကကျွန်တော်တို့ဒါလေးပါပဲဒါကြဲလို့ကျွန်တော်တို့ကနောက်ပိုင်းနေမှာ key တွေတုံးတော့မယ်ဘာညာဆိုရင်ဒီမှာ hash sign လေးကပိတ်ထားတယ်အဲ့တော့ဒီ hash sign လေးကိုကျွန်တော်ဖွင့်လိုက်တယ်ဒါဆိုရင်ကျွန်တော်တို့က key နဲ့ဝင်ရတော့မှာဖြစ်ပါတယ် အခုလောဆယ် key မတုံးသေးဘူး password နဲ့ဆိုတော့ကျွန်တော်ဒါလေးပဲထားလိုက်အောင်မယ်ပိတ်ပြန်ပြီးတော့ key ပိတ်ထားတာပေါ့နော် okay ဒါ ssh config ပါပဲ 322 မရှိဘူးဒီမှာ password authentication ကိုကျွန်တော် yes ထားထားတယ်ဒီနေရာမှာ no လို့ပြောလိုက်တာနဲ့ password နဲ့ဝင်လို့မရတော့ဘူး key နဲ့ပဲဝင်လို့ရတော့မယ်ဆိုတဲ့ပုံစံဖြစ်သွားလိမ့်မယ်ပေါ့နော်အဲ့ဒါလေးတွေကကျွန်တော်တို့ဒီနည်းနည်းပါးပါးဒီအပေါ်ဟာလေးတွေကျွန်တော်ဖတ်ပြီးတော့နည်းနည်းလုပ်လို့ရနိုင်တယ်ပေါ့နော် အဲ့တော့ဒီမှာ config ထဲမှာကျွန်တော်တို့အများကြီးပဲရှိတယ်ဒါပေမဲ့ကျွန်တော်တို့လုပ်သွားတာကဘာလေးဘာပဲလုပ်သွားလဲဆိုတော့ permit root login ဆိုတာလေးကို no ဆိုတာလေးလုပ်ခဲ့တယ်ပေါ့နော် okay permit root login no ဆိုတာလေးပဲလုပ်ခဲ့တယ်ကျန်တာကျွန်တော်တို့ဘာမှ to do မလုပ်ခဲ့ဘူးအဲ့တော့ဘာမှကိုမလုပ်ခဲ့တာပေါ့နော်အဲ့တော့အဲ့ဒီနေရာလေးကျွန်တော်ပြန်ပြပေးမယ်
ဒီနေရာလေးမှာပါဒါလေးပါโอเคပါမယ် re-login no ပေါ့ဒီအကြောင်းလေးကိုကျွန်တော်သူက default ကရှေ့မှာ hash sign လေးနဲ့အာပြီးတော့ဒီနေရာမှာ yes ဖြစ်နေလိမ့်မယ်အဲ့နေရာလေးမှာကျွန်တော် no လို့ပြောင်းပေးလိုက်တာဖြစ်ပါတယ်ဒီ hash sign လေးကိုကျွန်တော်ဖြုတ်လိုက်တယ်ပေါ့နော်โอเคဒါဆိုကျွန်တော်တို့က root account ကိုပေးမဝင်တော့ဘူးဒါဆို root account ပေးမဝင်ဆိုဝင်လို့ရတဲ့ account တခုတော့ကျွန်တော်တို့စောက်ပေးထားဖို့လိုတယ်โอเคဒီနေရာလေးကိုကျွန်တော်ဆေးလိုက်တော့မယ် escape colon to root နဲ့ဆေးလိုက်ပြီကျွန်တော် linux မှာနောက်ပိုင်းနေဆိုလို့ရှိရင်ပို့ပြီးတော့တွေ့ပါလိမ့်မယ်ဘာရှိလဲဆိုတော့ config file တခုခုကိုကျွန်တော်ပြင်ပြီးပြီဆိုရင်ကျွန်တော် system ကိုဒီ service ကိုပေါ့နော် restart ချပြီးကိုလိုပါတယ်အဲ့ဒါ config ကို config ကိုပြင်ပြီးပြီဆိုတော့ကျွန်တော် service ကို restart ချလိုက်မယ် sysdemctl အဲ့ဒါလေးအမြဲတမ်းမှတ်ထားပါ config တခုခုပြင်ပြီးပြီဆိုတော့ကျွန်တော် load ရင်ပေါ့နော် service ကို restart ချပြရပါတယ်အဲ့တော့SSHD အဲ့ညမှာ service name အဲ့တော့ဒီမှာကျွန်တော် service name ကိုမတိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ဒီညမှာ restart ချဖို့နည်းနည်းခက်ခဲရှိနိုင်တယ်အဲ့တော့ SSH ရဲ့ service name က SSHD ပေါ့နော်အဲ့ဒါခေါက်လိုက်တယ်ဘာ error မှမတက်ဘူးဆိုရင်အဆင်ပြေတယ်ပေါ့နော်တကယ်လို့အဲ့ညမှာ error တခုခုတက်တယ်ဆိုကျွန်တော် config မှာတခုခုမှားသွားလို့ဖြစ်နိုင်ပါတယ်စလုံးအကြီးသေးတွေပါတယ် space ပါတယ်ဒါလေးတွေအရေးကြီးပါတယ် okay ဒါဆိုရင်ကျွန်တော်တို့NETSTD nested-ent နဲ့ပြန်ဆက်မယ် SSH ပွင့်နေလားဆိုတော့ပွင့်နေသေးတယ်။ဒါဆိုရင်ကျွန်တော်တို့ဟိုဘက်ကနေပြီးတော့ဝင်လို့ရပြီပေါ့နော်။ဒါမှမဟုတ်ကျွန်တော်တို့ဘယ် user နဲ့ဝင်ရမလဲဆိုတော့မသိသေးဘူး။အဲ့တော့ကြောင့်ကျွန်တော်တို့က user account တစ်ခုစောက်ပေးဖို့လိုပါတယ်။အဲ့တော့ ADDUSER user ဆိုပြီးတော့ကျွန်တော်ဒီညမှာ SHERTHU ရှာသူဆိုတဲ့ account တစ်ခုစောက်လိုက်တယ်။ပြီးတော့ကျွန်တော် share to password ပေးလိုက်မယ် BSSWT SHERTHU share to share to ရဲ့ password ကိုကျွန်တော်ရှင်းလိုက်မယ် Okay ဒါဆိုလို့ရှိရင်ကျွန်တော် share to ဆိုတဲ့ account လေးတစ်ခုရသွားပြီပေါ့နော်အဲ့တော့ account တစ်ခုရမရအောင်ကျွန်တော်တို့ဘလို့ရောက်သွားပြီလားမရောက်ဘူးလားဆိုတော့ဘာနဲ့ကြည့်လို့ရလဲဆိုတော့ can ရူအောက်က etc အောက်က PASSWD ဆိုတဲ့ file လေးရှိတယ်။အဲ့ file လေးကိုသွားဆက်လို့ရှိရင်အောက်ဆုံးမှာကျွန်တော် share to ဆိုတဲ့ config တွေချောင်းဝင်သွားပြီ။အဲ့တော့သူ့ရဲ့ home directory က root out က home out က share to ဆိုတာလေးကိုတွေ့နေရလိမ့်မယ်။အဲ့တော့အဲ့ရလေးဝင်သွားပြီဆိုရင်ဒါကျွန်တော်တို့အဲ့ user ဟာ login ဝင်လို့ရတဲ့ user ဖြစ်သွားပြီပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့တစ်ဖက်ကနေပြီးတော့ share to account ကိုလှမ်းဝင်ကြည့်မယ်ပေါ့နော်။အဲ့တော့ဒီမှာ SVR1 ဘက်ကနေဝင်มาဖြစ်ပါတယ်။အဲ့တော့ IP တော့တည်ဖို့လိုတယ်ဒီဘက်က IP က IF config နဲ့ကျွန်တော်ပြန်စစ်ပြမယ်။ကျွန်တော် 10.0.0.100 ပေါ့နော်ဒီဘက်ကနေကျွန်တော်တို့ဝင်ကြည့်မယ်အဲဒါဆိုရင်ဝင်ရမယ့် command က ssh ပဲ ssh ဘယ်သူ့ကိုဝင်มาလဲဆိုတော့ sherthu share to ဆိုတဲ့ user name ကိုဝင်มา add ခံပြီးတော့နောက်ကနေ 10.0.0.100 ဆိုတဲ့ server ရဲ့ ip ကိုရိုက်ထည့်ရမှာဖြစ်ပါတယ်အဲ့တော့ဒါကကျွန်တော် dcpi image တက်တဲ့ဒီမှာတော့လည်းကျွန်တော်ပြောဘူးတယ်အဲ့တော့ ssh login ဝင်တဲ့ command ဖြစ်ပါတယ်အဲ့တော့ဒီ ssh ဆိုတဲ့ command လေးကဒါက client program လीဒါကတစ်ဖက်ဆက်ရဲ့ destination address ဒါကအဲ့ဆက်တဲ့ကိုရောက်သွားပြီဆိုဘယ် user နဲ့ဝင်မလဲဆိုတော့ share to ဆိုတဲ့ user နဲ့ login ဝင်မယ်ပေါ့နော်တကယ်လို့ root နဲ့ဝင်မယ်သူက root root လို့ဒီညမှာရိုက်လိုက်ပါ root @ဆိုပြီးတော့10.0.0.100ဆိုပြီးရိုက်ထည့်လိုက်ရုံပါပဲ okay အဲ့တော့လောဆယ်ကျွန်တော်ဒီမှာကျွန်တော် enter ခောက်ပြမယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့ဒီ SSH session ကို save ထားဖို့ပေါ့နော်ဒါလေးကိုသူပြောတယ်အဲ့တော့ကျွန်တော်ဒီနေရာမှာ yes ကလေးလုပ်ပေးလိုက်တယ်အဲ့တော့ share to ရဲ့ password ကို down နဲ့ကျွန်တော်တို့ဒီမှာ share to password ကိုကျွန်တော်ထည့်ပေးလိုက်တယ် okay ဒါဆိုရင်ကျွန်တော် share to ဆို @mcn repo ဆိုပြီးဟိုဘက်ဆက်ထည့်ကိုကျွန်တော်ရောက်သွားတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကတခါတလေကြာရင်မရတာဖြစ်တတ်တယ်အဲ့ဒါဘာဖြစ်တာလဲဆိုတော့ကျွန်တော်တို့ firewall တွေပွင့်နေတာတို့ firewall ကဒီ SSH ကို deny လုပ်နေတာတို့ပါလို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီအဲ့လိုမျိုး SSH ကို login ဝင်လို့ရမှာမဟုတ်ဘူးပေါ့နော်အခုတော့ကျွန်တော်တို့ရသွားပြီဒီဘက်ဆက်ကနေပြီးတော့ if config စစ်ကြည့်လိုက်အဲ့ဒါလို့ရှိရင် 10.0.0.100 ဒါဆိုရင်ဟိုဘက်ဆက်ထဲကိုကျွန်တော်တို့ login ဝင်ရောက်နေတာဖြစ်ပါတယ်အခုရှေ့မှာလည်း MCN repo ဆိုပြီးဖြစ်နေပါဘောနော်တကယ်တော့ကျွန်တော်ရဲ့ server က server 1 client နေပါokay ဒါက password နဲ့ login ဝင်တဲ့ပုံစံဖြစ်ပါတယ်အဲအဓိကကကျွန်တော်ပြောချင်တဲ့ check က root account ကိုတိုင်းရိုက်မဝင်မယ်ねတခြား account ကနေပြီးတော့ root ကို change မယ်ဆိုရင် change ပေါ့နော်အခုဆိုရင်ကျွန်တော် root account ကို change နေတယ်ဆိုရင် sub ဆိုပြီး change လိုက်မယ်ဒါဆို root account ရဲ့ password သိရဆိုရင်ကျွန်တော်ဒီမှာထည့်လိုက်တာね root@mcin.repo ဆိုတဲ့လေကိုကျွန်တော်ရောက်သွားပြီပေါ့နော်ဒါဆိုကျွန်တော် root@mcin တဲ့ကိုရောက်သွားပြီဒါဆိုကျွန်တော် root account အသုံးလို့ရတယ်
အဲ့လိုမျိုးပုံစံမျိုးတွဲဝိုက်ပြီးဝင်တဲ့တွဲဝိုက်ပြီးဝင်တဲ့ပုံစံမျိုးကိုပဲတုံးမှာ root ကောင်တိုက်ရိုက်ဝင်လာကြီးကအရန်အနေများတယ်ပေါ့နော် okay ကျွန်တော်ဒီမှာ exit လုပ်လိုက်ပြီဒါဆိုရင်ကျွန်တော် share to @mci_repo ဒါဆို root account နဲ့ထွက်သွားပြီနောက်တစ်ခါကျွန်တော်ထပ်ပြီး exit လုပ်လိုက်တာ ਨੇ log out ဆိုပြီးတော့ကျွန်တော်တို့ဒီမှာ connection ပြုတ်သွားမယ်ပေါ့နော် okay အဲ့တော့ခုနက connection meet နေတဲ့အချိန်မှာ nested နဲ့ကျွန်တော်ဒီဘက်မှာစီကြည့်လိုက်လို့ရှိရင်establish လို့ဖြစ်ဖြစ်နေအောင်တွေးလိမ့်မယ်အဲ့တော့ဒီညာလေးမှာကျွန်တော်တို့နောက်က state ညာမှာ establish လို့တွေးလိမ့်မယ်အခုတော့ပြန်ဖြုတ်သွားပြီဆိုတော့ကျွန်တော်တို့အကုန်လုံးက listing နေပြန်ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာပြန်ဝင်ပြမယ် ssh shardu @10.0.0.100 ကိုကျွန်တော် login ဝင်မယ် password က shardu ရဲ့ password okay ဒါဆိုကျွန်တော်တို့ဒီမှာ shardu @mcimpo ဆိုတဲ့ဟိုရောက်သွားပြီပေါ့နော်အဲ့ဒီဘက်ကနေကျွန်တော် nested-and ဆိုပြီးပြန်ကြည့်လိုက်အဲ့ခါကျရင်ကျွန်တော်ဒီမှာ establish ဆိုတဲ့တချောင်းတွေ့လိမ့်မယ်အဲ့တော့ဒီအချောင်းပေါ့နော် okay အဲ့ဒီအချောင်းကဘာပြောတာလဲဆိုတော့ကျွန်တော်ဆက်ရဲ့ 10.0.0.100 port number 22ကိုအထိပြန် 10.0.0.10 port number 45088ကလာပြီးတော့ချိန်နေတယ်ဆိုပြီးတော့ပြောပါတယ်establish လုပ်နေတယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါကျွန်တော်တို့က source ကဘာလို့လဲဆိုရင်ကျွန်တော်အမြဲတမ်းပြောတယ် source destination ဘယ်လိုခွဲလဲဆိုရင်ဒီ port number နဲ့ခွဲရပေါ့နော်ဒီမှာ unknown port နဲ့လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါ source destination port အမြဲတမ်းတိတိကျကျရှိတယ်အဲ့တော့22ဆို22ဆိုတဲ့တိတိကျကျရောက်လာတယ်ပေါ့နော်ဒီဘက်ကကျွန်တော်တို့က destination ဖြစ်သွားမယ်ဒီဘက်ကကျွန်တော်တို့ source ဖြစ်သွားမယ်လာချိန်နေတာတူပေါ့နော်အဲဒီလိုမျိုးကျွန်တော်တို့တီးလို့ရပါတယ်โอเคကျွန်တော်ဆက်ပြီးတော့ပြောချင်တာကကျွန်တော် window ဘက်ကနေပြီးတော့ဒီ server ကိုကျွန်တော် repo server ကိုကျွန်တော်ဘယ်လိုလမ်းချိန်မလဲပေါ့เนาะအဲ့တော့ကျွန်တော် window client လေးတစ်လုံးကျွန်တော်အခုဖွင့်လိုက်ပြီးသူ့ရဲ့ network ကိုလည်းကျွန်တော်ခုနကလုံးကလိုပဲ internet network ကျွန်တော် switch one မှာကျွန်တော်ထိုးထားတယ်အဲ့တော့ကျွန်တော်ဒီမှာ computer ရဲ့ကို login ဝင်လိုက်မယ်ဒါဆိုသူကအဓိကက window မှာက ssh ကိုသူကတက်ဖို့အတိုင်းဆိုလို့ရှိရင် SSH သုံးဖို့အတွက်ဘာ program မှမပါဘူးအဲဒါကြောင့်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ SSH ဝင်ဖို့အတွက်ကိုကျွန်တော် software လေးတစ်ခု install လုပ်ရပါတယ်အဲဒါကကျွန်တော်တို့ booty ဆိုတဲ့ဒီ software လေးဖြစ်ပါတယ်ဒီ software လေးကိုဒီထဲကိုကျွန်တော်တို့သွင်းပြရမှာဖြစ်တယ်အဲတော့ကျွန်တော်ဒီ software လေးကိုအရင်ဆုံးသွင်းလိုက်မယ်ပေါ့နော်အဲတော့ဒီထဲကိုကျွန်တော်တို့ဒီ Windows Virtual Box ထဲက Windows ထဲကိုကျွန်တော်တို့ဒီ software တွေသွင်းမယ်ဆိုရင်ကိုသွင်းမဲ့ software လေးတွေကိုကျွန်တော်တို့ဒီမှာfolder တစ်လုံးနဲ့ကျွန်တော်တို့စုလိုက်ပေါ့နော်စုပြီးတော့အဲ့ folder လေးကိုကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော် ISO file ဖြစ်ပေါ့နော်ချုပ်ပေးရပါတယ်ဒီထဲမှာကျွန်တော်တွင်းမဲ့ software လေးနှစ်ခုထည့်ထားတယ် FileZilla ရဲ့ကျွန်တော် booty ဆိုပြီးတော့နှစ်ခုထည့်ထားတယ်ပေါ့နော်အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်တို့ WinSCP ပါကျွန်တော်ထည့်လိုက်မယ်အဲ့တော့ WinSCP တော့ခုကျွန်တော် software 3ခုရှိတယ် FileZilla ရဲ့ booty ရဲ့ WinSCP ရဲ့အဲ့တော့ဒီ3ခုကိုကျွန်တော်folder လုံးနဲ့ထည့်တယ်ထည့်ပြီးတော့ကျွန်တော်ဒီမှာ ultra iso ဆိုတဲ့ software လေးကျွန်တော်တွင်ထားတယ်ပေါ့နော်အဲ့တော့ iso software လေးဒီ software လေးပါအဲ့တော့ဒီ software လေးအရင်ဆုံးကိုယ့်ရဲ့ computer အပြင်က computer ထဲမှာကျွန်တော် install လုပ်ထားပါပေါ့နော်အဲ့တော့အဲ့ဒီကောင်လေးကိုကျွန်တော် right click ထောက်ပြီးတော့ ultra iso နဲ့ add to iso ဆိုပြီးတော့ကျွန်တော် iso file အဖြစ်အရင်ဆုံးပြောင်းလိုက်ပါပေါ့နော် okay အဲ့တော့ဘယ်နေရာမှာတိမ့်မလဲပေါ့ကျွန်တော်လာမိတယ်ကျွန်တော်ဒီမှာ desktop ပေါ်မှာပဲကျွန်တော်တိမ့်လိုက်တော့မယ်ဘာနာမည်နဲ့တိမ့်မလဲဆိုတော့ app ဆိုတဲ့နာမည်နဲ့ကျွန်တော်တိမ့်မယ် save ဒါဆိုရင်ကျွန်တော်ရဲ့ desktop ပေါ်မှာ app ဆိုတဲ့ iso file လေး define ရောက်နေလိမ့်မယ်ပေါ့နော်အဲ့တော့ဒီထဲကိုကျွန်တော်တို့ဘယ်လိုထည့်မလဲဆိုတော့ဒီမှာကျွန်တော်တို့ device ထဲက optical drive ထဲကိုသွားလိုက်ပါအဲ့မှာကျွန်တော်တို့ choose create ဆိုတဲ့ဟာလေးကိုသွားလိုက်အဲ့မှာကျွန်တော် add ကလေးနဲ့ခုနကတော့အခွေကို desktop ပေါ်ကအခွေကိုတောင်းယူပြရမှာဖြစ်ပါတယ်။နောက်ဒီမှာ app ဆိုတဲ့ folder အခွေလေးရောက်နေပြီ။နောက်ကျွန်တော်ဒီမှာ open လုပ်ပြလိုက်ပါတော့။ okay choose ပေါ့။ဒါဆိုကျွန်တော်တို့ဒီ window ထဲကိုဒီမှာအခွေတစ်ခွေထည့်လိုက်လို့မျိုးဖြစ်လာတယ်။အဲ့ဒါကိုဖွင့်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ခုနထည့်ထားတဲ့ software 3ခုတွေ့လိမ့်မယ်ပေါ့နော်။ okay ဒီ software 3ခုကိုကျွန်တော်ဒီ desktop ပေါ်ကို folder လေးစောက်ပြီးတင်ထားလိုက်မယ်။ okay ဒီမှာရှားပြီ။အဲ့တော့ပူတီဆိုတဲ့ software လေးကိုကျွန်တော်တကယ် click ခောက်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် install လုပ်လိုက်မယ် okay install လုပ်ပြီဆိုလို့ရှိရင်ဒီပူတီ software လေးကိုဖွင့်ရမှာပါဒါမဲ့ကျွန်တော်တို့ကကျွန်တော်အမြဲတမ်းပြောတယ်ဒီ window လေးကဒီ repo ဆိုတဲ့ linux ပ
ကြီးကို SSH လမ်းချိတ်ချင်တာချိတ်ချင်တာဆိုပေမဲ့ကျွန်တော်တို့ကဘာဖြစ်ဖို့လိုလဲဆိုတော့အရင်ဆုံး network meet ပို့တော့လိုတယ်အဲ့တော့ကျွန်တော်တို့ဒီ set လေးရဲ့ IP တွေပါတယ်တစ်ချက်အရင်ဆုံးကျွန်တော်စစ်ကြည့်အောင် RAM ကနေပြီးတော့ကျွန်တော် ncpa.cpr ကိုကျွန်တော်တားလိုက်မယ်ပြီးတော့ကျွန်တော်ရဲ့ဒီ network cap ပေါ်မှာ right left out properties ကိုတားရဲ IPv4 properties IP ပါမှမပေးထားဘူးအဲ့တော့ကျွန်တော်တို့10 network ထဲကတစ်ခုပေးလိုက်မယ်ပေါ့နော် 10.0.0. ဟိုဘက်က100နောက်ဘက်က30ဆိုတော့ကျွန်တော်ဒီမှာ20လို့ပေးလိုက်ပါမယ်အဲ့တော့ဒီမှာ subnet mask ကတော့255.255 ဆိုပြီးကျွန်တော်ပြလိုက်မယ် gateway တွေ DNS တွေမလိုသေးဘူး local မှာပဲဆိုတော့ okay လိုက်မယ်အဲ့တော့ဒါဆိုဒီပုံစံကဘယ်လိုဖြစ်သွားပြီလဲဆိုတော့ကျွန်တော်တို့ဒီမှာ repo server ရှိတယ်အဲ့ repo server က switch 1လေးကိုလာချိန်ထားတယ်တစ်ဖက်မှာကျွန်တော်တို့ sun web server 1ဆိုရဲခုနက set တစ်လုံးရှိတယ်အခုကျွန်တော် window တစ်လုံးရှိတယ်ဒါတွေအကုန်လုံးက internet network switch 1ကိုလာထိုးထားတာဖြစ်ပါတယ်ဆိုဖောင်းကိုချိန်ထားတာဖြစ်ပါတယ်အဲ့လိုမျိုးပုံစံမျိုးပေါ့နော်အဲ့တော့အကုန်လုံးကဒီဟို network setting ကတူတယ်ပေါ့နော် network ထဲကိုသွားလိုက်ရင်ဒီမှာ internet network switch 1ဒီ switch 1လေးကိုကျွန်တော်လာချိန်ထားတဲ့ပုံစံဖြစ်နေကြတယ်ပေါ့ okay ဒါဆိုရင်ကျွန်တော်တို့ဒီမှာ ip တစ်ချက်စစ်မယ်ကြားမိတာမကြားဘူးလားပေါ့နော် cmd ip config ဒါဆိုရင်ကျွန်တော်တို့ 10.0.0.20 လို့ကြားပြီဒါဆို linux ကိုပြင်ကြည့်မယ် 10.0.0.100အဲ့ဒါဆိုရင်ကျွန်တော်တို့ reply ပြန်လဲဆိုတော့အဆင်ပြေတယ်။ဒါဆိုကျွန်တော်တို့ SSH လမ်းချိတ်လို့ရပြီ။ဒါဆိုကျွန်တော် booty tag ကို double click ခေါ်လိုက်။ဒီနေရာမှာကျွန်တော်တို့က SSH လမ်းချိတ်ဖို့အတွက်ကိုဒီ booty ဆိုတဲ့ software လေးကိုတုံးရတာဖြစ်ပါတယ်။အဲ့ဒီနေရာမှာ host name ဟော IP address ဆိုတဲ့နေရာမှာကိုချိတ်မဲ့ server ရဲ့ IP တို့မဟုတ်နာမည်ရှိရဆိုတဲ့ domain name တွေပါရှိရဆိုတဲ့အဲ့ name မျိုးကျွန်တော်တို့တုံးလို့ရတယ်။လို့ဆိုတော့ကျွန်တော် IP နဲ့ချိတ်မယ်။နော်။အဲ့တော့ကျွန်တော်ဒီမှာ open လို့လုပ်လိုက်မယ်။ဒါက SSH session ကိုကျွန်တော် save လုပ်မယ်ပါညာပေါ့နော်အဲ့တော့ yes ဆိုပြီးပေးလိုက်မယ်အဲ့တော့ဒီညမှာ login as ဆိုပြီးတော့ပေါ်နေလိမ့်မယ်အဲ့ညမှာကျွန်တော်တို့ဝင်မဲ့ user name က sharthu sharthu password က sharthu ရဲ့ password ကိုဒီမှာရိုက်ထည့်လိုက်ရင်အဲ့တော့ကျွန်တော် sharthu@mcmrepo ဆိုရတဲ့ကိုကျွန်တော်ရောက်သွားပြီဖြစ်ပါတယ်အဲ့တော့စလုံးကနည်းနည်းလေးတေးနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ booty ရဲ့ဒီအပေါ်က title bar ကို right click ထောက်ပြီးတော့အော် chain setting တွေက appearance တွေကိုသွားလိုက်ပါအဲ့မှာကျွန်တော် chain font setting ညမှာဒီမှာ chain ကိုရှာတယ်ပေါ့နော်ပြီး apply လုပ်လိုက်ဒါဆိုရင်ကျွန်တော်ဒီမှာအကြီးပဲဖြစ်သွားပြီ okay ဒါဆိုရင်ကျွန်တော်ဟို linux machine တွေကို window ကနေ login ဝင်တဲ့ပုံစံဖြစ်သွားပါပြီအဲ့တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်ဒါဆိုရင်အခုကျွန်တော်ပြောသားတာက linux အချင်းချင်းဘယ်လိုမျိုး ssh password နဲ့ login ဝင်ရတယ်နောက်က window ဘက်ကနေပြီးတော့ linux ဘက်ကိုဘယ်လိုမျိုး ssh နဲ့ login ဝင်လို့ရတယ်ဆိုတာလေးတွေကျွန်တော်ပြောသွားတာဖြစ်ပါတယ်။နောက်သင်ခန်းစာကျရင် ssh ပေါ်ကနေပြီးတော့ကျွန်တော်တို့ file တွေကိုဘယ်လို transfer လုပ်မလဲဆိုတာလေးကိုလေ့လာရမှာဖြစ်ပါတယ်။အားလုံးကျွန်တော်ကျေးဇူးတင်ပါတယ်။တခုခုနားမလည်အရှင်လေဒီ video file အောက်မှာ comment မှန်းငယ်လို့ရပါတယ်ခင်ဗျာ။